တောင်ကိုရီးယားတံမဏိထုတ်လုပ်သူ POSCO International ဟာရခိုင်ကမ်းလွန်က A1 လောက်ကော့မှာရွှေတဘာဝတန်ခွေစီမံကိန်းအဆင့်၄တူးဖို့ဖို့တရုတ်ကမ်းလွန်ရေနံအင်ဂျင်နီယာကုမ္ပဏီ COOEC ကိုအမေရိကန်ဒေါ်လာ923တန်းတန်မိုးရှိတဲ့ contract လုပ်ငန်းတွေဆောင်ရွက်ခွင့်ပြုလိုက်ပါတယ်ရွှေတံခွေစီမံကိန်းရဲ့ operator ဖြစ်တဲ့ POSCO နဲ့တရုတ်ကုမ္ပဏီ COOEC တို့အကြားရွှေတံခွေစီမံကိန်းအဆင့်လေးအတွက် engineer ပစ္စည်းဝယ်ယူရေးနဲ့စောက်လုပ်ရေး EPC စာချုပ်ကိုဇူလိုင်လ18ရက်နေ့မှာလက်မှတ်ရေးထိုးခဲ့ပါတယ်။စာချုပ်အရတရုတ်ကုမ္ပဏီရဲ့လုပ်ငန်းခွင်အနေနဲ့စီမံကိန်းဒီဇိုင်းရေးဆွဲခြင်းစက်ပစ္စည်းဝယ်ယူခြင်းတူဖို့ရေးပလက်ဖောင်းတွေပြန်လည်မွမ်းမံခြင်းရေအောက်ပိုင်းလိုင်းနဲ့ဆက်ဆက်ကရိယာတွေတက်ဆင်ခြင်းလုပ်ငန်းမအပ်နှံခင်စာချုပ်ပါအထွေထွေလုပ်ငန်းတွေကိုဆောင်ရွက်ရမှာပါ။တံငွေတူဖို့ရေးစီမံကိန်းအတွက်တည်ဆောက်ရေးကာလကို3နှစ်တက်မှတ်ထားပြီးရှန်ဟိုင်းခြေဆိုင်အင်ဂျင်နီယာကုမ္ပဏီကိုမီတာ1000အနက်ရှိတဲ့တံငွေစီမံကိန်းအတွက် EPC contractor အဖြစ်ရွေးချယ်မှုကမိမိတို့ရဲ့စွမ်းဆောင်ရည်အပေါ် POSCO ရဲ့ယုံကြည်မှုကိုပြသခြင်းဖြစ်တယ်လို့ COEC ဘက်ကပြောပါတယ်။ရွှေကမ်းလွန်တဘာဝတံငွေတူဖို့ထုတ်လုပ်ရေးလုပ်ကွက်ဟာရခိုင်ပြည်နယ်အလွန်ဘင်္ဂလားပင်လယ်အော်အတွင်းမှာတည်ရှိပြီးကြီးမားတဲ့တဘာဝတံငွေတိုက်ကြီးတစ်ခုရဲ့တစ်စိတ်တစ်ပိုင်းအဖြစ်ရှိနေတဲ့ရွှေကမ်းလွန်တဘာဝတံငွေတူဖို့ထုတ်လုပ်ရေးလုပ်ကွက်ဟာရခိုင်ပြည်နယ်အလွန်ဘင်္ဂလားပင်လယ်အော်အတွင်းမှာတည်ရှိပြီးကြီးမားတဲ့တဘာဝတံငွေတိုက်ကြီးတစ်ခုရဲ့တစ်စိတ်တစ်ပိုင်းအဖြစ်ရှိနေတဲ့ရွှေကမ်းလွန်လုပ်ကွက်ကို2004ခုနှစ်မှာတွေ့ရှိခဲ့ပါတယ်ရွှေတဘာဝတံခွေစီမံကိန်းမှာ A1 နဲ့ A3 လောက်ကတွေရှိပြီး A1 မှာရွှေနဲ့ရွှေဖြူလောက်ကတို့ရှိကာဖွံ့ဖြိုးရေးတွင်း၄တွင်းစီ၈တွင်းကိုစီးပွားဖြစ်တူဖို့ POSCO International Corporation ကစီစဉ်ထားတာပါရွှေစီမံကိန်းကို POSCO International က Operator အဖြစ်လုပ်ကိုင်ခွင့်ရရှိထားပြီး Share 51ရာခိုင်နှုန်းတောင်ကိုရီးယားကုမ္ပဏီ Go Gas က18ရာခိုင်နှုန်းမြန်မာရေနံနဲ့တဘာဝတံခွေလုပ်ငန်း MOGE က15ရာခိုင်နှုန်းအိန္ဒိယအခြေစိုက် ONGC နဲ့ JIL တို့က 8.5 ခိုင်နှုန်းစီထည့်ဝင်ရည်မြှုပ်နှံထားပါတယ်။ရွှေတံခွေလောက်ကကနေထွက်ရှိတဲ့အရင်အမြင့်တွေကိုတရုတ်အမျိုးသားရေနံကော်ပိုရေးရှင်းထံ2013ခုနှစ်မှစတင်ကပိုက်လိုင်းတွေနဲ့ပို့လွှတ်ရောင်းချခဲ့ပြီးစာချုပ်အရနေ့စဉ်ကုပ္ပပေ1,500ကျော်ပို့လွှတ်နေကြောင်းမှာခင်ဗျာ